sing acidity la. Oh. Cuma mau bu no. Nga hari ni lo si tenan ni jauh dia tida. Pulida ni, pulida. Ini yang dulu lah. Abi you mada cilek tu sah ni ayah bayar. Ani ya no, tapi macam tak no. Sah lagi dah bagai kong walam. Ani ada rokan ni cetak ni, pungi cina tiada di ni. Yang alu sin ya lah macam tu cetak. Sin ni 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 pungi cina. Kau sah apa mahu tu me? Yang ni cetak deh. Aku awal siang ni lu macam tu. Baca cetak solusi sah je ni mana so. Kau bi kalah macam sah ni. Kau di ada wah aku lo. Kau cah paman le macam tu. Paman le mula alu apa cetak ha. Yang aja drum ya tu yang jaja. Ama ni na ama sah tu ama ni na kati dia ama cie. มาหน้าจิ๋วมาเป่าไอ้เป้าจะเล่นกระป๋อมันตีมาควบเปียกๆนี่แต่เด็กช่วงนี้เราเนี่ยลีเดียลีดังงานแล้วเราเทวะช่วงนี้มาเช่าเช่นเดียวโซเราเช่าเช่นเนี่ยเตะรูปกลางวายหายเลยสิเลยรูปยาเลยหายเลยสิอย่างเนาะแบบเตะช่วงนี้เฮนเดกันเลยทีเดียวกูที่ไม่กูจะทีบ่เนาะเราเนี่ยตายปีหน้าเลยสิอาปีหน้าเลยเดี๋ยวเช่นเดียวช่วงนี้เราเรียกว่าตาจิ๋วเราปีไปเลย ออริดูยะจะมาเน้นที่จะซีซั่นมาเป้าวิบีคลีดูซาติงเงี้ยเนี่ยยาวปุ๊บไปเลยอ่ะอ่าซีนนั้นเนาะเนี่ยถ้าอยู่โน้ตุเดียเข้าปอนเนาะชิมาเลยจะเข้าอ่ะเซมบีอารมณ์ว่าปริจัดยาอะไรใจใจส่วนที่เข้าเลยเนี่ยชอบไปอยู่เลยอยากได้ยาพิจารณาเข้ามาเลยโปรโมชั่นซีนเนี่ยส่วนลาวเวนเนี่ยลาวเวนเนี่ยมันเป็นโปรโมชั่นเนี่ยลามิจ้าปอนเนาะฮะอ๋อยังใจใจเนาะถ้าจะโดนละไม่จริงสองปีแล้ว แต่สิ่งนี้เนาะตัวเล็กใหญ่ดีไซน์เนี่ยละเอียงเส้นเนี่ยเนาะรูดูมิวเลสุดถ้าเจ้าสิ่งนี้สิ่งนี้รูดูขัดถ้าอาเซนแล้วก็ข้างหน้าเวียมาตัวเดียวเนี่ยยังใจเดียวจนเราว่าจะจนเราเล่อะไรจุ๊ยเลยดีเทจุ๊ยเลยใจเดียวเทมาป่าเนี่ยเราจะได้สวยมาดีแต่ไม่เราจะได้สวยอันนี้ก็มือผิวบ่เนาะเราสิ่งนี้เนาะเราเล่สวยเราคุยเข้าไปเราจนเราดูสิ่งนี้เนาะสวยดูเช่นดีไซน์เนี่ยเส้นเนี่ยเบี้ยสิ่งนี้ไปสวยเลยเส้นชาเล
ော့မိကလေးဆိုတော့စုရောစုဖြစ်လာစေချွေးနာလေးအော်စုတင်တာတော့စုပါရဲ့အမကမိကလေးတွေကတော့ဘသူပဲဖြစ်ဖြစ်လက်ဝဲရနာကြိုက်နှစ်သက်တဲ့သူဒီပေါ့နော်မကြိုက်တဲ့သူကတော့ရှားပါတယ်နောက်ပြီးတော့ခုနပြောသလိုစိတ်နှမ်းဆိုတာစိတ်နဲ့ပတ်သက်လို့ရှိရင်လည်းပထမတန်းစားဗက်ဂျီယန်စိတ်မသုံးတာဖြစ်တဲ့အတွက်နောက်ပြီးတော့ဆိုင်ရဲ့တက်တန်း29နှစ်ပြီဆိုတော့29နှစ်တော့ရှိပြီဆိုတော့ဒါအာမခံနဲ့စိတ်ချယုံကြည်ရတဲ့အတွက်ကြောင့်လည်းအားပေးဖြစ်တယ်နောက်ပြီးတော့ဒီဇိုင်းလေးတွေကလည်းအဆန်းနေနောက်ပြီးတော့ဒီဇိုင်းဆိုလည်းသူကတပတ်တစ်ခါလာမျိုးခုနဒီဇိုင်းမျိုးစုံလေးထွက်တယ်ရွှေဆိုလည်းရွှေပေါ့နော်ရွှေဆိုလည်းရွှေပြည့်နေရဲ့အဲ့ဒါကြောင့်မလို့လာပြီးအားပေးဖြစ်တာပါဟုတ်မော်လမြိုင်မှာကဒီဇူလိုင်2025နှစ်အထိပေါ့နော်အိုရှန်စူပါဆန်တိုင်းပရိုမိုးရှင်းအေးရမှာစိန်နှံတော်ရဲ့ပွဲလေးရှိပါတယ်ဗောနော်9နာရီညနေ9နာရီထိပေါ့နော်အဲပြီးတော့နောက်ထပ်အနုပညာရှင်10ယောက်နဲ့တူတူကျွန်တော်တို့ဒီစိန်နှံတော်က discount ချပေးတဲ့အစီအစဉ်လေးရရှိရဲ့နောက် 30% အထိရှော့ပေးတာရှိရဲ့နောက်စိန်နှံစွတ်တွေလက်ကောက်တွေနောက်ငွေသားအန်ပေါင်းတွေကိုလည်းပြန်ပြီးတော့ဖြေကလစ်တွေကိုလည်းပြန်ပြီးတော့ပြန်ပြီးမှာဗောနော်အဲ့ပြင်ကိုနောက်ထပ်ကွန်အစီအစဉ်ကကြတော့9သိန်းမှုပြရနဲ့3ငါးလန်ကူပွန်တစ်စောင်းလက်ဆောင်ပြီးมาဖြစ်ပါတယ်ဟုတ်အဲ့နှစ်ယောက်စလုံးကတော့တိုင်ပင်ပြီးတော့ရန်လိုက်တာပဲပေါ့နော်ကြော်ယူကတော့ကျွန်တော်စဉ်းစားလိုက်တယ်ပြီးတော့အမနဲ့တိုင်ပင်လိုက်တယ်အဓိကတော့အမဆွဲဖို့ရကျွန်တော်လိုက်လိုက်တာအမကတော့တိနေပြီကျွန်တော်ဘယ်လိုရိုင်းရမလဲဆိုတော့ဟုတ်ဟုတ်သူ့လက်ရတကယ်ကောင်းလားတကယ်ကောင်းတယ်အဲ့နေ့ကမကြက်သေးဘူးကြိုက်တာကြားလိုက်တာပေါ့ကိုလည်းဒီဘက်ဆောက်ဖို့ဆောင်နေအဲအဲ့ဗီဒီယိုလေးတက်လာချင်မှာเนาะတော်တော်များများလည်းကြိုက်ကြရပြီးတော့အားနှစ်ယောက်လုံးအရန်ကြွားတန်တာပဲအဲ့မှာရွှေအောင်ကပြန် share ပြီး quick page မှာဘယ်သူကပို့ကြွားလဲဆိုတော့နှစ်ယောက်လုံးအရန်ကြွားတာပဲဆိုတော့ဒါပြီးတော့ကိုရီမောင်နှမနှစ်ယောက်ကိုဒီပထမအဆုံးစုံနဲ့ဒီစိတ်နှံတော်နဲ့ shopping လေးမှာအတိအမှတ်ပြုပေးချစ်ပေးကြရတော့လည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ဟုတ်ပြောပါရဲအဲ့ကျွန်တော်ကမှမနေ့ကတင်သားသေးရကျွန်တော်ဟိုဟင်းတက်ကနေပြီးတော့အခုထိမိကူအထီးပေါ့နော်အဲ့လိုဟိုနေ့ရက်တိုင်းဒီနားနေရှိပြီးအားပေးလာတဲ့ဒီတို့ကျွန်တော်ခေတ်ဝန်မတာကြီးကိုကာမရာပြပါတယ်လို့ခင်းနေတကယ်ချက်တယ်ချက်တယ်ကျွန်တော်ကငငယ်လေးတည်းက၄တန်း၅တန်းလောက်တည်းကကျွန်တော်အိမ်မှာရှောက်ချက်တယ်ဆိုတော့အဲ့လိုရှောက်ချက်ရင်းနဲ့တဲတူကောင်းသွားရတာလည်းရှိသလိုလွတ်ပြေးရတဲ့ဟာလည်းရှိအောင်เนาะဟုတ်ကဲ့အဲ့ဗီဒီယိုမှာဒါကြည့်လိုက်တော့စားနေအားရပါရဲ့အဲ့နေ့ကတော့ထမင်းဖြတ်ထားတာเนาะစားလိုက်တဲ့ဒဗကန်ကုံသွားတာပဲအဲ့နေ့တော်တော်ကောင်းတယ်စက်သားနဲ့ပုံရည်ကြီးနဲ့တီးရွက်တင်နေရောအဲ့လိုစီများတာမကြိုက်ဘူးသူချက်တာစီနေနေနဲ့အဲ့ပုံရည်ကြီးနဲ့တခါစားအဖမအောင်ဆုံးပဲအဲ့မဟုတ်ခုနကပြောနေအဲ့အင်းအောင်ချက်စားအောင်မယ်လို့အတီးရွက်များများနဲ့ပုံရည်ကြီးနဲ့စက်သားနဲ့ချက်တာကောင်းတယ်ဟုတ်ချက်လို့ရှိရင်အဲ့လိုဟိုဓမ္မကြီးပဲပို့သွားပါဘောเนาะအဲ့လိုစီအများကြီးမတော့ဘူးအတီးရွက်များများစားရတယ်အဲ့လိုအတီးရွက်များများပေါ့เนาะအဲ့ငပိရတယ်ကောင်းတယ်เนาะအဲ့ကောင်းတယ်သူအဲ့နေ့က
တကယ်ဆွဲတာအမှန်အာယွန်းနဲ့ချက်တယ်အခုကဝေးလျှော့နေလို့မချက်တော့ပါချက်တယ်ဆိုလို့ရှိရင်စားပြစ်နေမှာလေဆိုတော့ယွန်းနဲ့ဟင်းချက်တာဝါသနာပါရောက်ရအရက်အကုန်ချက်တယ်ကားရရင်လည်းရှူတင်နေမှာသွားလို့ရှိရင်အဲ့ဘာနေသွားတယ်အကုန်ချက်တယ်ပြီးအကုန်မုန်းငါပါအဲ့လိုမျိုးကလေကိုလည်းဝါသနာပါအဲ့ဝါသနာပါလို့အဲ့ဒီကိုဗစ်ကာလမှာချက်ဆိုင်နေအဲ့ weight တွေအတက်ပါအခုတော့ weight ချတာဘာမှလည်းမချက်တော့ဘာမှလည်းမဟုတ်တော့အဲ့လိုအပြက်ပြတ်ထားအဲ့လိုတော့တတိမထားမိဘူးကောနော်အဲ့လိုငငယ်လေးတည်းကအိမ်မှာဟင်းမရှိရင်ရှောက်ချက်တယ်သူကကိုချက်ဆိုင်တယ်ဒါကိုယ့်ရဲ့ဟိုဝါသနာပါရလူဟိုကိုယ့်ကိုယ်တတိမထားမိရဲ့ဝါသနာတစ်ခုပါအဲ့တော့ကြာတော့ကြီးလာတဲ့အခါကျတော့ကျွန်တော်တို့ဒီအဆောတော်လောက်တယ်လောက်ပြီးတော့မှဒီကိုဗစ်မှာကျွန်တော်တို့အနုပညာလောက်တယ်လောက်မလောက်ဖြစ်တဲ့အခါကျတော့အဲ့လိုပဲဟင်းချက်နေနေတဲ့ဗီဒီယိုလေးတစ်ခုစတင်တာအိမ်မှာတော့ကြာပြီးတော့နောက်ထပ်ဗီဒီယိုဆက်လုပ်ဖြစ်သွားတာ so ဟုတ်တယ်ပြောပြလို့မှာမနာဆုံးမယ်ဒါပေမဲ့အပြင်မှာတော့တည်နေတာကြာပြီအဲ့တော့အပြင်မှာဒုတိယအချိန်ပေါ့နော်ตุ้ยอาลิจอยปู่เลยกูซ่าอ่ะแล้วมันย้อนย่าก็ตะเกะโหตะเกะตบว่าจ้าอะไรอนุปินาชินซอเลยไอ้ตรงนั้นไอ้ตรงนั้นเบดงเนี่ยอ่ะคือบอกแล้วป่ะเนาะเอออาบิเกราป่ะเนาะแล้วโหเบก็ยูโนว่าเราวิดีโอขึ้นตรงอ่ะโซเลยมันยูโนว่าตะเกะโหมันยูโนปาได้ก้ามาเราဆိုရင်โหมินามินทมีแท้ไอ้โหบีหน้าနေပြီးတော့โหซัพพอร์ตติ้งไลท์လုတ်ပေးရဲ့လူပျော်ပျော်ပွဲဥမာအန်နီကုန်းပုံတို့လို့ပြောတော့အန်နီကုန်းနဲ့အတွက်ပြမယုံလို့လို့မျိုးလို့ပါပူပျော်ရပါတော့ကျွန်တော်အဲ့လိုငိုဝဲဟာတိတ်ကြိုက်တော့အပျော်ကားလေးပို့ကြည့်ရဲမယုံကဆွဲဆုံးပါတော့ငိုအကြီးအဲ့လိုအပေါ့ကျေးဇူးပါအော်ပျော်တာပေါ့ဟိုဘာလို့ပြောကို့အမှုပညာမောင်မအချင်းချင်းအဲသူလည်းကို့ပြိတက်ကိုလည်းသူပြိတက်အဲ့လိုတရားနဲ့တရားဖိဖိမမနဲ့အားပေးတဲ့အခါကျပျော်ပါတယ်ကျေးဇူးလည်းတင်ပါတယ်အတိမပြုပေးတဲ့အတွက်ဟုတ်ပြန်ရဖို့တော့ရှိပါတယ်ဟိုပြန်ရဖို့ရှိရဆိုတာအခုကပေါ့နော်ပြောတော့ပြောထားတာလေးတော့ရှိရဒါပေမဲ့မစားသေးပေါ့နော်ဟုတ်ဝိတ်ချနေလို့ခန္ဓာကျန်တာလို့ဖြစ်သွားတယ်ဝေးချာနေလှအောင်အဓိကဝေးချာရဲ့အကြောင်းရင်းကယုံအမြဲတမ်းပြောပါတယ်ယုံအဲ့ဒီဒီကိုဗစ်ကာလမှာပေါ့နော်အဲ့လှုပ်ရှားမှုမရှိဘဲနဲ့စားလိုက်အေးလိုက်ခုနလိုပြောသလိုကိုဗစ်ကာလမှာအကုန်လုံးချက်ချပြုတ်ချစားလိုက်တနေ့တနေ့အဲ့လောက်တည်းကဝေးဒီတာတက်သွား145 149ညုံအရင်တက်သွားခြင်းမယုံကြီးပေါင်းဖြစ်သွားငကိုရဲကြီးပေါင်းရှိရကွာမသိယုံရင်ကျင်းမှုတက်တုံကယင်ကျင်းမှုတက်သူကြောင်းစင်နေယုံဂီတနဲ့ကြောင်းပြအဲ့တော့ပတ်တလားတိခဲ့အဲ့တော့တစ်ခေါက်ဖြစ်ပြီးအဲ့တော့ကြီးပေါင်းလို့မသိအဲ့ဒီတစ်ခေါက်ချက်မှချင်းရှာကြီးပေါင်းဖြစ်တယ်ဆိုတော့ဒီတော့ဒီဝေးချဖို့ရတယ်လိုအပ်တယ်နောက်ပြီးတော့အဲ့လိုပေါ့လှုပ်ရှားသွားလာတဲ့ခါကျမောတယ်ငါငငယ်လေးနဲ့ဒီလိုဖြစ်နေဆိုတော့အဲ့မြောအိုက်ကြီးပေါင်းဖြစ်တဲ့ချိန်မှာအိတ်ရလဲသွားတဲ့ချိန်မှာကျမရဲ့အတီးကအရေးကြီးရဲ့ဆိုတာတိသွားအဲ့တော့ဝိပြန်ချမယ်ကျမအောင်နေမယ်ကျမမှလည်းကိုလုတ်ချင်တာလေကိုအလုတ်တွေပြန်လုပ်လို့ရမယ်ကိုသွားချင်တာအဲ့ဒါကိုအတိဝင်သွားပြီးတော့အဓိကဝေးချရတဲ့အကြောင်းဒီကကျမကြီးပေါ့ကျမနောက်ကကိုတိုးဆောင်တဲ့ဖြစ်တဲ့အတွက်အလုတ်တွေပြန်လုပ်ခွင့်ရတဲ့ခါကျနေရှင်လေကိုရဲ့ခန္ဓာကိုယ်ပါညာအရင်ခန္ဓာကိုယ်တိုင်းလေးပြန်ပြောင်း ready ဖြစ်နေအောင်ဆိုပြီးတော့အဲ့ရနှစ်ခုပေါင်းပြီးဝိပြန်ချပြလိုက်တာပါဟုတ်ဂျင်းဆော့တာနည်းနည်းလာမလို့ရတာမြန်မြန်ကိုရီမောင်မတွေအတူတူပဲလို့ဂျင်းမမျက်နှာပြောင်းဆိုတော့ကိုပဲသူများကပြောအဂျင်းကလူတွေအခုကျင်းတဲ့ကလေးနဲ့ခင်သွားပြီညီမကတော်တော်များတွေ့ရင်ပြောကြအမမျက်နာအမပဲစတူတော့အမမျက်နာကခက်တီတီအမချီရမာနာချီအမပေါ့ပေါ့ကျနေငပေါ်မှန်းတီးနောက်ကပျော့ပျော့နေတတ်တယ်ဟိုကိုနဲ့မသိရလူတယောက်ကြလည်းချက်ချင်းသွားပြီးတော့ပျော့ပျော့ဟီးဟားနေလို့ကြအဆင်မပြေလေတည့်ရသူကြလည်းကလေးနဲ့အခုကျင်းကကလေးနဲ့အဆင်မပြေအခါကလေးတွေကိုအားကြောင့်ကိုကကိုစဉ်းစားမြင်ပါဘာညီမကအမြဲတမ်းဘာလို့မဆိုပျော့စေချင်လဲအကိုလည်းကားတွေမရိုက်ရတဲ့အချိန်မှာဘာငါဘာလို့လို့ရမလဲပေါ့နော်အ TikTok ကအရင်တော့မဆော့တိတ်မဆော့နောက်ကြအခု TikTok လေးလည်းတော်တော်များဆော့လာကြတော့ကိုကလည်းချင်းဆော့နေတယ်ချင်းနဲ့ပတ်သက်တဲ့ဟာလေအခါကျရင်ချင်းဆော့နေတဲ့အိုင်ရရအိုင်ရရပြီဆိုတော့အချင်းကကလေးတယောက်ဒါလေးရိုက်ပြအမဒါလေးရိုက်ပေးရှာတယ်အဲ့လိုရိုက်ပြီးတင်ပြတော့ဘာပြောကိုကြောက်ကိုလုတ်ပေးလိုက်တဲ့အရာကလူတယောက်ပျော်သွားတယ်ဆိုရင်ကိုလည်းကုတူရကိုလည်းစိတ်ချမ်းသာအဲ့တဘောမျိုးနဲ့ပဲတင်တော့ချမ်းချားရရချက်တော့မရှိပါဟုတ်ဟုတ်တယ်ဟုတ်တယ်ဟိုပြီးတော့လေဂျင်းဆော့တဲ့ခါကျဂျင်းဆော့တာတခုကကောင်းတာနောက်ပြီးတော့ကိုကုတ်ကိုလည်းပိုယုံကြည်မှုရှိလာတယ်နောက်ပြီးတော့ပေါ့နော်အဲလှလာတဲ့ခါကျတော့ဟိုဘာပဲပြောပြောကျော်လာလေကိုလာလာပြောပြောဂျင်းကဆွဲရတကယ်မှန်တယ်ရင်တော့ဆိုသူများပြောအာဂျင်းဆွဲဆိုတော့မဟုတ်ပါဘူးကိုဆော့ရဆော့နေပြောကိုလိုချင်တဲ့ခန္ဓာကိုယ် body ရလာတဲ့ခါကျပို့ပို့ပြီးမတ်လာပို့ပြီးဆော့ချင်လာအဲ့လိုမျိုးဒီဂျွန်လ20ရက်နေ25ရက်နေဒီမော်လမြိုင်မှာမော်လမြိုင်ရဲ့ Ocean Super Center Promotion Area မှာစိတ်နှံတော်ရဲ့အထူး Promotion ပွဲလေးရှိပါတယ်နော်9နာရီကနေည9နာရီထိရောင်းချပေးသွားမှာဖြစ်ပါတယ်အနုပညာရှင်10ယောက်နဲ့တူတူကျွန်တော်တို့ promotion တွေနောက်ပြီးတော့တစ်ဆင့်လက်ဆောင်တွေချင်းမြင့်တဲ့အစီအစဉ်တွေနောက်3500ကန်ထူးလို့ရမယ် lucky draw အစီအစဉ်တွေလည်းရှိပါတယ်နောက်စိတ်နေတွေဆိုလဲ 25% ပေါ့နော် off နဲ့ရောင်းချပေးမှာဖြစ်လို့မော်လမြိုင်ကစိတ်နှံတော့ရွှေချစ်သူစိတ်ချစ်သူတွေကိုလာခဲ့ဖို့ဆက်ဆက်လာခဲ့ဖို့အတွက်ညနေမှာမှညကနေဖိတ်ခေါ်ပါတယ်လို့